ကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်တစ်မိဖို့ကြောင့်တန်ရှင်းရပါတန်ရှင်းရကိုင်းတို့ဆွန့်ချက်ဆောင်ပြောတာဆွန့်ချက်ဆောင်ဟာပြာတွေကလည်းညစ်ပတ်ထင်းဆိုင်ထားတဲ့ထင်းပြီးသားတူတွေကလည်းပဲဘလက်ပွေးစားထားတဲ့ထမင်းအိုခင်းအိုကလည်းပဲမစေးဘူးအုတ်သိမ်းတဲ့ရာဝတ္ထုတွေလည်းဖုံးအုပ်ထားတာမရှိဘူးထင်းနေရထင်းမရှိဘူးပကံနေရပကံမနေဘူးအိုးနေရအိုးမနေဘူးအိုးထားမဲ့နေရပကံရောက်ပကံထားမဲ့နေရအိုးရောက်နောက်တကခတ်ထားတဲ့ထမင်းဟင်းတွေကြံတာလေးတွေဖုံးအုပ်ထားခြင်းမရှိဘူးဆိုရင်အဲ့ဒီမိဖို့ကြောင့်မတန့်ရှင်းဘူးဥစ္စာဖြူစဖိုကကိုရင်တို့ဥစ္စာဖြူဘယ်ကနေစဖိုးကြောင့်ကအဲ့ဒီစဖိုးကြောင့်စီကံမရှိရင်အဲ့ဒီကြောင့်တစ်ကြောင့်ဟာမတိုးတက်ဟုတ်ပြီလားအဲ့တော့ကိုရင်တို့ကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်ဘာကိုတန့်ရှင်းရမိဖို့ကြောင့်တန့်ရှင်းရဘာကိုတန့်ရှင်းရမလဲမိဖို့ကြောင့်ဆိုတော့တပည့်တို့စာသင်တိုက်ကျောင်းဆိုတော့သွန်သားကျောင်းလို့လည်းထည့်ပြောလို့ရဟုတ်လားသွန်သားကျောင်းလည်းဘာဖြစ်ရမလို့တန်ရှင်းရသွန်သားကျောင်းညစ်ပတ်ရင်မိဖို့ကြောင့်ညစ်ပတ်ရင်အဲ့ဒီကျောင်းမကြီးပွားဘူးလို့ဒီလိုနားလည်ကြကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်ကိုယ်တို့တွေသွန်သားကျောင်းတန်ရှင်းရမယ်မိဖို့ကြောင့်ဘာဖြစ်ရမလဲတန်ရှင်းရမယ်မိဖို့ကြောင့်တန်ရှင်းရမယ်ဒီလိုငယ်ငယ်တုန်းကရွာမှာကျောင်းကနေဟင်းတစ်ခွက်ချက်ကြများသောအားဖြင့်တော့ဒီဘိုးတော်တပေါင်းဆိုဂွေတော်ရွယ်လူရွာတွေကရလာတဲ့ပဲပြုတ်ကလေးတွေထောင်းပြီးတော့ပဲဟင်းလို့အဲ့ဒီပဲဟင်းထဲမှာဘုန်းကြီးစွန်းစားကန်တီးပြီးဆိုရင်ပဲဟင်းလေးနဲ့ဂွေတော်ရွယ်ဒီထဲပြီးတော့ဂွေတော်ရွယ်ဟင်းကြိုလေးလောက်ကကြများရင်တော့ကိုယ်နေပါစားကြတာကိုယ်နေပါစားဖို့လည်းကြိုကြမကြည့်ရွယ်နှူးတဲ့ချိန်ဆိုမကြည့်ရွယ်ချင်ရကြိုအဲ့လိုကျောင်းကနေတစ်ခွက်ချက်ကြတဲ့အခါရွာเจ้าဆိုတော့စားကဘေးမှာအိုးနဲ့စားထောင်စားထဲတဲ့တောင်းလေးနဲ့ရှိတယ်အဲစားထဲပြီးစားကဒီနဲ့လက်နဲ့ကုတ်ထားတာနည်းနည်းလေးထဲလိုက်တယောက်ကမြည်လိုက်နည်းနည်းလေးထဲလိုက်မြည်လိုက်အန်ကြပြီးနောက်ထပ်စားမထဲတော့နဲ့လို့ပြောလိုက်တာနဲ့ဒီပိုင်းနဲ့အဲ့ဒီလက်နဲ့စားကုတ်ထားတဲ့ကိုရင်เจ้าသားကလက်ထဲကစားကိုသူ့အိုးတဲ့စားတောင်းနဲ့ပြန်မထဲပဲနဲ့နိုင်ရန်ကိုပြစ်ပြီးတော့သူ့တာဝန်သူကစားခတ်မဲ့တာဝန်ကြည့်ပြီးဆိုပြစ်ထွက်သွားတာပေါ့အဲ့တော့အဲ့ဒီစားတွေကဘာဖြစ်တော့ပြနေတော့မိုးခါကြတော့စားတွေကရေပျော်ပြီးတော့နိုင်ရန်ကြီးမှာစားတွေကရေတွေပြည့်ပြီးတော့ကြတော့အဲ့ဒီနိုင်ရန်ကြီးပေါက်ဘာပေါက်တယ်လဲမေးဝင်တို့စားပေါက်ဘာပေါက်တယ်စားပေါက်တော့စားပေါက်တယ်ဆိုကြတဲ့ကကြောင်းဘာဖြစ်သွားပျက်စီးလာပြီမလားတခြားကြောင့်လားစီကံမရှိလို့လားစီကံမရှိလို့ဖြစ်တာဟုတ်လားစီကံမရှိလို့ဖြစ်အဲ့လိုစားရည်နဲ့မိဖို့ကြောင့်နိုင်ရန်ကိုပြစ်ပေါက်ထားခဲ့တာတွေ့ပြီဆိုရင်တို့ရွာကဆရာသမားပြောတယ်အေးမင်းတို့ကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်မိဖို့ကြောင့်မငိုစေနဲ့လို့ဒီလိုပြောကြီးပွားခြင်းရင်ချမ်းသာခြင်းရင်ကိုရင်နေဘာမငိုစေနဲ့မိဖို့ကြောင့်ကိုစားနဲ့ပြစ်ပေါက်လဲစားကရေပျော်ပြီးအောက်ကျတာအဲ့ဒါမိဖို့ကြောင့်မျက်ရည်ကျတာလေတူတူပဲတဲ့ဟုတ်လားစားတွေကရေပျော်ပြီးမိနိုင်ရန်ကနေအောက်ကိုပြောကြနေမိဖို့ကြောင့်ကြီးဘာဖြစ်နေတယ်အဲ့ဒီနေရာဌာနကြီးပွားပါအဲ့တော့ကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုကိုရင်တို့တွေနံပါတ်1ဘာတန်ရှင်းရမလဲမိဖို့ကြောင့်တန်ရှင်းရဟုတ်လားပကံနေရပကံရှိရမယ်ဇွန်နေရဇွန်ရှိရမယ်အိုးနေရအိုးရှိရမယ်ခွက်နေရခွက်ရှိရမယ်စားပြီးသားကိုစေးကြောသုံးစင်ပြီးသားဖြစ်နေရမယ်သပိတ်ဆေးတဲ့နေရာမှာဆိုတော့သပိတ်ဆေးတဲ့နေရာသပိတ်ဆေးတဲ့နေရာမှာသွန်တော်ကြောင့်ဘုန်းကြီးကဆွညံကုန်းညံထဲတဲ့ခါဆိုထဲတဲ့ခါတတ်ထားဆွညံကုန်းညံဒီလည်းဒီမြောင်းတဲ့ပဲပြည့်တဲ့သပိတ်ဆေးတဲ့ခါဒီအကုန်လုံးမြောင်းတဲ့ပဲပြည့်တဲ့ဒီကနေဟိုဘက်ကိုထွက်ဖို့တဲ့ပိုက်လုံးကြီး10လဲမှပိုက်လုံးကြီးကိုရင်တို့အခုချိန်မှာဆိုရင်အဲ့ဒါကြီးပြောရတာတပြည့်တို့350လောက်ကြာတယ်ဟိုဘက်က60နဲ့မြောင်းကိုရောက်ဖို့အတွက်ဒီ10လဲမှလောက်ပိုက်ကြီးကိုကိုရင်တို့တွေစီကံမရှိစားကျွန်းစားကြံတွေထဲလိုက်တာနဲ့ပိတ်သွားတော့ခုဖွင့်လို့ရသေးလား
ရတော့အဲကြောင့်ကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်ကိုရင်တို့တိမိဖို့ကြောင့်တန်ရှင်းကြဟုတ်ပြီလားပါတန်ရှင်းရမယ်မိဖို့ကြောင့်တန်ရှင်းကြမိဖို့ကြောင့်တန်ရှင်းကြစွန်ကြောင့်ဘုန်းကြီးအဲ့ဒါအရေးကြီးတယ်တတ်တရရမရှိဘူးဆိုရင်မကြီးပွားဘူးတတ်တရရှိကြီးပွားမယ်ပေါ့အာကြွက်တွေစင်ပိုးခတ်တွေစင်ပိန်ကြောင်တွေချီယိုနဲ့အဲ့ဒီဟာမျိုးကိုယ်တွေကျောင်းသားတွေစားရတယ်ဥစဉ်တွေစားရတယ်ဆိုယောဂဖြစ်ပြီးတော့ယောဂဖြစ်ပြီးဆိုတော့စားကောင်းကောင်းမကျက်နိုင်ဘူးစားအာယုကောင်းကောင်းမချနိုင်ဘူးတမာရီလည်းကောင်းကောင်းမရဘူးဒီလိုဖြစ်ကုန်လိမ့်မယ်အဲ့ဒါကြောင့်ကိုယ်တို့တို့ကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုနံပါတ်1မိဖို့ကြောင့်ဂယုစိုက်ကြမိဖို့ကြောင့်တန်ရှင်းအောင်လုပ်ကြလို့နံပါတ်1ကဒီလိုမှတ်ခိုင်းတာဟုတ်လားမိဖို့ရေအိုးနံပါတ်2ကရေအိုးရေအိုးတောက်ရေအိုးပေါ့တောက်ရေအိုးတန်ရှင်းရမယ်ကိုရင်တို့ဘာတန်ရှင်းရမယ်တောက်ရေအိုးတန်ရှင်းရမယ်တောက်ရေအိုးကလည်းပဲတန်တန်ရှင်းရှင်းမရှိဘူးရေကလည်းပဲတောက်เสียကောင်းကောင်းမရှိဘူးဆိုရင်အဲ့ဒီကြောင့်ဟာစီကားဖို့သိပ်မလို့အဲကြောင့်ရောက်တောက်ရေအိုးကတန်ရှင်းရမယ်တောက်ရေအိုးတော့ရေတော့ရှိတယ်အဖုံးကမပါဘုန်းကြီးကပွင့်အဖုံးတော့ရှိတယ်ရေခွက်ကဘယ်ရောက်နေမှမသိရေခွက်တော့ရှိတယ်အဲ့ဒီရေခွက်ကြီးကလည်းသမင်းစားထားတဲ့လက်တွေနဲ့ကင်ထားလိုက်တဲ့ရေခွက်ကြီးကပေပွားနေတယ်ဆိုရင်တောက်တဲ့ချင်းပွဲရှိလားအဲ့ဒီညစ်ပတ်နေတဲ့ရေတွေတောက်လိုက်မယ်ဆိုရင်ကိုယ်တို့ယောဂါတွေရမလာနိုင်ဘူးလားယောဂါတွေရရင်ကိုယ်တို့စားကျက်ချင်စိတ်ရှိပါမလားမိဝေးဖာဝေးနေရတာဟာအဲ့ဒီမှာအားငယ်ပြီးဖေသရိယပတ်စံတွေဂုံတမာတိတွေပြက်ပြီးတော့စာတက်တွေလည်းပြက်မှာပေါ့အဲကြောင့်ကိုရင်တို့ကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်နံပါတ်1တောက်ရည်အိုတန်ရှင်းကြဟုတ်ပြီလားတောက်ရည်အိုတန်ရှင်းကြမိဖို့ရည်အိုအဲမျိုးအိမ်သား